ပကိုရိုင်းဒေသကြီးဝမ်မြို့နယ်အထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနရဲ့အုပ်ချုပ်ရေးမှုကကျွရအုပ်ချုပ်ရေးမှုခုနှစ်ဦးကိုပြောင်းလဲရွေးချယ်ခံရဖို့အတွက်တာမြင့်ချင်တဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုဒီဇင်ဘာလ14ရက်နေ့ကမြန်မာချန်နယ်လေးကောင်ရုံမှာပြုလုပ်ခဲ့ပါတယ်။ ဝမ်မြို့နယ်အုပ်ချုပ်ရေးမှုရွေးကောက်ပွဲကို2019ခုနှစ်နိုဝင်ဘာလ14ရက်နေ့ကပြုလုပ်ခဲ့စဉ်မြို့နယ်အုပ်ချုပ်ရေးမှုဦးထွန်နိုင်ကညွန်ကြားထားတဲ့ကျေးရွာ900ဖြစ်တဲ့လက်ပံတနော်ကျွန်းအပ္ပကပင်ရှန်ကိုင်း အဲ့ဒီနောက်မှာအမှန်နဲ့တိုင်းဒေသကြီးလှော်တော်ဒေါ်ရီရီထိုက်ကလက်ပံကျွရကိုရောက်ရှိလာပြီးလက်ရှိကျွရအုပ်ချုပ်ရေးမှုဦးအောင်စောဝင်းဟာမြေနှုတ်ကျွန်းစီမံခန့်ခွဲမှုမှာအားနည်းတာကြောင့်တတိပိလက်မှတ်ရေးထိုးခံထားရတဲ့အတွက်ပြန်လည်ရွေးချယ်ခွင့်မရှိကြောင်းထပ်မံပြောကြားခဲ့တာပါကျွန်တော်တို့ရွာတွေမှာကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ဂုဏ်သိက္ခာတွေကိုဟိုတိကျမှုအများကြ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုအခုလိုမျိုးပြန်လည်ရွေးချယ်ခံပြီးစာရင်းမတင်ပြနိုင်ခြင်းအုပ်ချုပ်မှုအပိုင်းမှာညံ့ပြင်းခြင်းစာရာတွေကြောင့်ပြန်လည်ရွေးချယ်ခံရဖို့အတွက်တားမြစ်ခဲ့တာဖြစ်ပါတယ်။